တော်ရွေဘုရားပြိတ္တများအလုံးပဲမင်္ဂလာပါရှင်ပြိတ္တများအတွက်ဒီတခါဖပြပြပေးခြင်းတဲ့ဝိထုလေးကတော့သာယေတုကြည်အေရဲ့နုံအညွေဝဲဆိုတဲ့ဝိထုလေးပဲဖြစ်ပါတယ်လောကကြီးတည်ကမ္မပောင်ကြီးပေတည်ဟုဖုံဖုံဟောပြခဲ့ပြီးမှမှန်လှပါကလားဟုတန်းကြည်အောင်မည်မီသည်ယောက်ျားမိတ်မအရွယ်အစားအတန်စားအမျိုးမျိုးတို့တိကမ္မပုံသားများဖြစ်တော်နေရာ၌ဂျပန်ကော်ရီးယား တခုနဲ့တခုမကွဲပြားသလိုလုံးစိပ္ပစိတူကြသည်တကား။အော်ကမဘောင်ကြီးမှာလူပြည့်လာရမှ ule ခမင်းဝဝဆရာတော်ကဟုတန်းကြည့်သည်။တရားချရာကပျောင်ျော်မြီလေသည်။တန်းကြည့်သည်။မှန်ထဲကကိုရုပ်ကိုငေးစိုက်ကြည့်မိပြန်၏။ခြေလျားသောကိုလုံးပေါ်မှန်မလို့သည်။တစ်တေးရရအသားညွညံ့ညံ့မိန်းမတစ်ယောက်ပုံကိုကိုရုပ်ကာရပြလေ၏။ တန်းကြည်တီကိုမျက်နာကိုကြည့်လေမရှိလား။ဘာကြောင့်ဆိုရင်မျက်နာတွေမလှတော့ချောင်ဖြစ်လေ၏။မျက်နာခတ်ဝိုင်းဝိုင်းလုံးလုံးမှနှာခေါင်ပါဆက်မျက်လုံးမျက်ခုံးတို့သည်တစ်ခုမှလှတဲ့ဟုမရှိ။ကံမတဖြင့်အာလုံးစုလိုက်တော့အဆင်ပြေရှာသည်။တန်းကြည်ဤကိုယ်လုံးကိုယ်ထည်မှာကြွတ်ကြွရွရတော့အရှိသားပင်။ကြော့ရှင်းသည်မဟုတ်တော့လေဝတ်ပုံစားပုံချောင်လား။ အနေအထိုင်ကြောက်လာမသိစိတ်ထိခိုက်ဆရာတော့ဖြစ်လေသည်အသားရောင်ကိုရှိတိအတိုင်းပြတော့အိုခံဒီများများပြုံးမာအင်ဂျီကိုဘိုင်းမာဘောလီကြိတ်ထိုးထားတာပေါ်အောင်တိုးတိုးဝစ်တိတင်ဂျီမာတက်လဲတက်လဲရာကျဲတီးကိုဆက်တက်လိုက်တော့ကန့်လန့်အစင်းအရေးများစီရီလာသည်ရင်ဘတ်ကျဲတီးတလုံးကုန်မူကမတက်ဘဲထားလုလာရာရှင်ဘုံးတိ ဝတ်တဆင်လိုကိုးကဟာနေလေသည်တန်းချီဤအလှမှာထုံမြပင်ရှိသည်သူမ၌ကြီးမကြမ်းတန်သောလက်များရှိများရှိသည်လက်ရှောင်းများကအေးရည်တွွန်၍ပုတို့သည်လက်သေးများသည်အဖြာကား၍ပတ်ပြဲနေသည်ခြေချောင်းများမူကအမတန်ညိုမဲကတဏ္ခါချောင်းများအုပ်ကပြာဝုပြန့်ကျဲလျက်ရှိသည်တန့်ချင်းချင်းလည်းမရှိသို့သော တန်းကြည်ဒီဒါတွေကိုဂရုမစိုက်ရှीတန်းကြည်အဖို့အလှကိုတံမိုးထားခြင်းမရှိသူမနိုင်ကာမကုံတစ္ဆာတရားတခုသာရှိလေသည်တန်းကြည်ဒီခြေဆာ၍ယောက်ျားတက္ကနဲ့အိတ်တော်မိန်းမတယောက်မြတ်တော်ဖြစ်လေသည်သူမနိုင်ကိုခန္ဓာရှိလျင်တော်ပြီမိမိကိုသမီးကြွေးတော်ကိုခန္ဓာကိုတန်းကြည်ဒီမှန်တယ်။မနေ၍ကြည်မဝတော့ရှी တဏီကုံအိတ်ထားတဖြင့်သူကြည်သောအင်ကြီးကိုဆွဲဆန့်သည်အနီနှင့်အဝအပွင့်များရှဲသောလင်မယဲလွန်ကြီးကိုပြင်၍ကုတလိအတိုင်းဖူတီဘတ်တီဝစ်သည်ခါသေးတဖြင့်သာမချော့ကြခြင်းဖြစ်လေ၏ထို့နောက်တန်းကြည်တီခေါင်းဖြီဆပြူလေသည်အပြင်းနိုင်မိုးတီဖွဲနေ၏မိုးတံကိုနားထောင်ရသည်မှာပြင်းစရာပင်ဘဝမှာ ထူ <ELL> းထူးရှားရှားဘာမှမရှိ။ထက်တလဲလဲဖြစ်နေတာများကိုယ်တာတွေ့ရသည်။ရုပ်ရှင်ပြဇာတ်များကိုလည်းတိတ်မကြည့်ကြတော့ရှီ။ပတ်စံလဲကုန်လှတော့ចောင်းပြီ။ရှားရခတ်တော့ငွေကိုစူရမည်။စူနိုင်မှဒီအတိုင်းငိမ့်ငိမ့်နေသွားနိုင်မည်။ခေါင်းဖြီးပြီးတော့တန်းကြည့်ပြီးငိုင်းနေပြန်သည်။အေးရွေးဝဝနဲ့ငាយရခြင်းမှာစီးစိန်ရှိလာ၏။စိတ်တည် လေးလေးပင်ပင်နှင့်ဟိုတီကိုယောက်လာသည်အိမ်နီးချင်းများအကြောင်းညနေခင်းချက်ဖို့အကြောင်းပနပြံစူးလေဖျောက်ပွဲတော်တော်ရမည်အကြောင်းတန်ကြည့်သည်အိမ်ရှိအိမ်ကိုကြည်မိသည်ညီင်ချက်သာကောင်းလာသည်တကများလဲပွေနေသည်အိမ်ရှိအိမ်၌ယောက်သားလေးရှင်းလေးရောက်နေသည်အသက်အကြီးဆုံးဖြစ်ဟန်သူသောအသက်30ွယ်လုမကုတ်တင်လာအမည်ရှိယုံးဝွန်တော့ဖြစ်သည် သူ့ကိုသူလူပြောဟုပြောကရှောက်ွေရန်ကားလှတော်လူဝေးသည်ထိုတော့အမြင်ကက်เสียမာနာကြည်လာသည်တန်းကြည်ကပြုံးရွှင်မှပြန်မပြုံးချင်သောခွေမျိုးကြည်ပင်အရဲတောင်လှင်လဲလုံကြည်မနိုင်အားတောက်တတ်သည်သူနှစ်တွဲသောကောင်းမများမှာငငယ်လှလာနှင့်အင်္ဂလိပ်စကားတတ်ကြလာတွေ့ရသည်ထိုတော့လဲတလှဲ့အခန့်မသိလင်တော့မိမိကိုကြောက်ရုံမည်ဟုတန်းကြည်က သင်စားထားလေသည်ဒီတော့မှလက်စားရှည်ရမည်ကိုတင်လှထနေနေငယ်ပေါ်ရတော့ရခိုင်ကြီးမှာလူအေးကြီးပင်သူ့နာမည်ကစံထွန်းလှကျော်စိုးလားကျော်ထွန်းလှစံစိုးလားစံလှထွန်းကျော်စိုးလားချီနောက်ညီညီမှတ်တက်ပါပြီရိုးလိုက် đi မှာသင်တို့ကြီးအတိုင်းဟုတန်းကြီးကဥပမာထားသည်လူဥပမာငိမ့်ချမ်းသူဖြစ်တော်လဲဒီလူသာ လူပြူအစ်စ်ဟုလဲပတ်သောတန်းကြီးကတီးသည်သူကတော့တန်းကြီးတီးဘလို့မစိတ်မထားအဖက်လဲမလှုပ်ရှीသူဘာလို့လှုပ်သည်ဆိုတာရောမသိအတက်အစိတ်ခန်းရှိအသားညွညွဆွတ်ရွွွွတေတေကွဲ့ကွဲ့လူကတန်းကြီးနေရင်ဒီတော့ကြောင်းသားအောင်းခင်ဖြစ်လေသည်အောင်းခင်ကိုတန်းကြီးအံ့ဩသည်ကြောင်းသားဆိုပြီးကြောင်းမမှန်တတ်သည်လဲမရှိ ဆောင်မေးွဲလဲအင်မတန်ဖြေးခဲသည်ဖြေးလင်းလဲအောင်ခဲသည်အဝိအစားကုန်လက်ကရုမဆိုင်ဖံကောက်လွန်ကြီးဝတ်တော်လဲအဖိုးတန်မှမမသိခေါင်းကလဲပွာရောက်ရောက်နှင့်မျက်နာကလက်တဲမရှိသည့်ပူစီကလေးလိုနေတော်လဲတေးတေးရှာရှများကြည်လင်းသစွထိုးမိုက်မဲ့ဟန်ကလေးကိုနှက်ခမ်းတောင်များမမျက်နှာဆန်များမနှဖူးရီများမတွေ့ရသည်အောင်ခင်ကြောင့်ယခုတလောပဆန်ရွှင်ရသည် သူသည်တန်းကြီးကိုအလောက်ပီပီတာတာမဆက်ဆက်ကြီးအလကားနေရင်နဲ့35ကြက်ပေးလင့်ပေးသည်ပင်းစလင်ဖိုးကြောင့်သူပတ်ဆက်မရှိတဲ့အခါမှူကတန်းကြီးသည်အကျွေးစည်ရင်နဲ့မှတ်တတ်သည်အောက်ခင်ကမူဘာမှတတိမူဟံမရှိသူအလိုရှိရင်တကားလာခောက်တတ်သည်အလိုမရှိရင်ညနေသားခက်ကြီးကြီးနဲ့မှုံကုတ်ကုတ်လောက်တတ်သည် ဘာပဲဖြစ်ဖြစ်အောင်းခင်ကလေးတော့ဖုန်တကိုကြည့်လို့အသက်ရှည်ပါစေ။ကျန်တယောက်မူကားတယောကြောင့်ကိုမောင်မောင်ဖြစ်သည်။ကိုမောင်မောင်မှာမိန်းမနှစ်ကလေးများကိုအညာမှာထားခဲ့ပြီးရန်ကုံမှာတောင်းတနေတော်လူဖြစ်လေသည်။ကိုမောင်မောင်သည်အငယ်မနေနိုင်သောလက်ရှောင်းများနှင့်အတူမွေးဖွားလာသည်။သူလက်ရှောင်းများသည်တယောထူထန်သည့်တန်ကျိုးများကိုမကလျာလင် ဖဲချက်များကိုတဖြည်းဖြည်းလှန်တတ်သည်။တရေနှုတ်ထပြီးတီးဆိုလင်တီးဆိုသည်။အိရှေပြေတဲ့ပေါက်နဲ့ကတ်နေတော့သူ့အိမ်ယာပေါ်၌ပက်လက်ကြီးလှဲကာဖဲချက်များကိုမှတ်လင်မှတ်နေသည်။ကိုမောင်မောင်ကလူကျောပင်သူသည်တန်းကြီးကိုဆွဲမက်သောမျက်လုံးများဖြင့်ကြည်ုံသာကြည့်ရသည်။ပြီးတော့လဲဘာမှမလှုပ်ရှားချေ။သူ့သွေးများသည်ရေခဲတသာပင်နှွေးမြီထင်ရသည်။ ဒီလိုဝင်ဆွဲမှတ်သောမျက်လုံးများနှင့်ជីကြည့်နေကជីကြည့်နေရင်ဖြစ်တာအဆုံးသက်သည်တန်းကြီးကကြိုးစားပါဤသို့တော့သူသည်ဘယ်တော့မှတကားလာမခောက်ရှေသူတို့နှင့်တီရသည်မှာအောင်ခင်မှသင့်ဖြစ်လေဤတန်းကြီးသည်သူတို့အလုံးကိုမိမိထံအမတန်အထက်တန်းကြသည်ဟုထင်ကဲ့တိတ်ပြီးမရေလာချေဘာပဲဖြစ်ဖြစ်တစ်ခါတော့အခါနိုင်မှာက ယောက်ျားဟုသောစံကျင်ဘက်လည်းဤအ şey အရာများကိုသူတို့၌အတတ်ဆရာမြင်ရသည်ဆင်စစ်သောမိန်းမတစ်ယောက်ဖြစ်သောမိမိကိုသူတို့သည်အလိုရှိကြသည်ကိုသူမှတွေ့ရလေသည်ရခိုင်ကြီးတည်ပင်မရိုးသောအခြင်းကိုတွေ့သည်ကိုမောင်မောင်လည်းပူနွေးလာသည်ကိုတွေ့သည်ကိုယုံကြည်သောတကားလေးတွင်ကိုစီပိတ်ထားကြတာရှိသည်တန်းကြည့်သည် ခင်ကလေးကိုအံ့ဩရပြန်သည်ထိုနောက်ကသူမဤတစ္ဆာတရားတိုင်းပင်လောကကြီးသည်ကာမပောင့်ကြီးပေသည်။အော်၊သမီးအိုးတရားပါအောင်မဲဟုတန်းကြည်ညီကမှန်ရှိမှခွာသည်။မိဖို့ကြောင့်သူရောက်တော့မနက်ကဟင်းများနန်းနီဒီကိုတွေ့ရသည်။လင်းတော်မောင်ပြန်လာရင်ဟိမရှိရကောင်းလားဟုစူပွက်အုံးမည်။စေဝေရမှာလေပတ်စံနှမျောရှိလျာ တန် waited, းကြည့ après, ်သည်ငံပြာရည်ချက်လေးတစ်ခွက်ဆက်ရန်ပြည်လေးသည်ထို့ကြောင့်ငရုတ်ဒီခေါင်ရသည်ချက်သွန်လှရသည်မစွန်ကြောက်ထောင်းရသည်အာလုံးပြည့်၍ချက်တော်မည်ပြေတော့စီမရှိကြီးတန်းကြည့်သည်တခွန်ဆဲလိုက်ပြီးတရေရလာသည်ဟိုဘဲအိမ်မတော်လေးထန်းသွားဝယ်မီဟိုဘဲအိမ်ကတော်လေးဆိုဒီမှာဖဲတူးဟုရေးပြောရမည်မှာရာဇဝေနစ်ရှိပြီးပြောမှရှင်းမည်ဒေါ်လေးသည် ဘဝအိမ်မတရုတ်လင်မအိမ်တွင်အိမ်တွင်းစီမံခန့်ခွဲတော့မိမဖြစ်လေသည်သော်လေးသည်အိမ်ရှင်တရုတ်ဤကိုလောက်တော့လည်းဖြစ်သေးလေယအသားဖြူဆက်ဆက်သားကလေးတယောက်မွေးပေပြီတင်းဤနောက်ဖေး၌သူမဤဩစာလုံလုံတက်ရောက်သွားသည်ထို့တော့လည်းပတ်စံမကန်ရခြင်းထိုအခါကန်ရတော့စီးဘုံညင်းချင်းစက်တုံဥ ပေးငံပြာရီတို့ကိုပတ်စံဖြအောင်ကြံသည်တန်းကြည့်သည်ဒေါ်လေးစီတမူးဖိုးလောက်ပေးပါအောင်ဟုအော်လိုက်သည်ဒီအစိမ်းစိုလေးတယောက်လီမရအိမ်ပြန်မရောက်သေးရာခုလိုအော်ရသည်အပြင်နိုင်မိုးသည်တိတ်လေပြီတန်းကြည့်ဤယောက်ျားကုမြောင်ပြန်လာလေပြီကုမြောင်သည်အလွန်အေး၍စကားနေတော့လင်ပေသည်သူ့ကို ကျူရလည်းဂ ዩ မဆိုင်အဖက်မလို့ယူလေဝမ်မနေကြီးသူသည်အလုံးနှစ်လက်မမြဲတော့လူပေသည်ယခုတလအတွင်တော့မြူနစ်ပယ်မှာအမိုက်ကျုံသောကာကုမောင်းသည်ဖဲတော့လူသွာလမ်းမောတတ်မောင်းပြီးအလုတ်ပြုတ်နေလည်းမတည်ကိုမြောင်းမောင်းသည်အလုတ်မျိုးစုံကိုဆက်ဆက်တတ်သည်သို့တော့ဘဲဟာကုမှာကြကြနာနာမသက်ရှီတန်းကြည်ဤ15ချက်ပေးရသော လပ္ပနာဤကလေးငကိုရှိနှဲ त त ့နှဲ့ကိုပြင်ပေးမလို့နေလျှောက်ဖြူရပြင်မတက်တတော့ပဲဒီအကြိမ်ပြစ်ထားရသည်အကျဉ်စာရိုက်တာနဲ့ပတ်သက်လင်တော့တန်းကြည့်ဒီသူမလင်ကိုအင်မတန်အထင်ကြီးသည်ကိုမြမောင်သည်အရက်လဲတောက်သက်သည်ကုတ်ကင်လဲပုတ်သက်သည်ဖဲလဲရိုက်တဲ့ညင်းလဲလောင်တဲ့ကုမီလဲကစားတဲ့ဘာမှမတက်တာမရှိဂဘိုင်းနိုင်တောင်းတသည် သောတော့သူသည်ဘာကုမဆဆွဲမြျျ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 ျ ပေမရကရံဖြစ်ပြီလေ။တခုတားရှိသည်။ကိုမြမောင်တည်ပတ်စံအလွန်တော့တော့သူဖြစ်၏။သူကိုမရအယဖော့အောင်ရှာပေးရလေသည်။သူဘလို့တော့သည်ဆိုတော့တန်းချီအဖုမေးကောင်းတော့အရာမဟုတ်ရှေ။မေးလင်းသူတို့ရံဖြစ်လို့တော့သည်။ယခုလေစကားတလုံးမှမပြောဖြစ်ပဲသမင်းဆား၍ပြီးသွားလေပြီ။တန်းချီကသာတဒုတုပြောသည်။ သမိန်ပိ ंसा ရုတ်သွားသည့်အခါဟိုဘဲအိမ်ကအောင်းသွဲတော်တော်များအိမ်မှသမေကြီးဆားနှစ်ယောက်ချိန်တွယ်သည့်အခါနန်းရံပြင်ပကိုလုံပုံနှင့်ဖောက်ပြီးချောင်းကြည့်ရာဘာမြင်ရကြောင်းကိုမြမောင်ကတော့အင်းအင်းဟုလေးလေးကြီးလိုက်ကသမေဆားပြီးသည့်နှင်းချက်အင်းကြီးအစ်ထဲကကွာစီများကိုတစည်းပြီးတစည်းကြိုက်သည်ကိုမြမောင်ဟုတန်းကြည့်ကသမေဘွယ်တိုင်ရင်ခေါ်သည် เหฮูตูกะถูดิมะนักกะลีตีหลาฮูต้านจีก็เปียวดิเอฮูตูกะเผีดิโหบั้นอซนซงกะกาวมะผุๆฮาหลีโหญั่หนีญั่เนบอลีมะบะเวเตยัดเถอเอญีตะเถเเล้วเววิตปีแลนตะละเเกาวมะลีตีเเละหมุหลากุญญามองกะมะจ้าตโลนีเลีดิเอราไซก้าสีลาบีตูเอญเนกုတ်ปีตะกาเปยนีดาโก ไซกาตมะကတက်လိုက်လာပြီးပတ်စံတောင်းတော့ဘဲရှာတွေ့တော့မတော့ကျောက်ကိုမီးတော့အမြင်ကက်ကက်နဲ့လက်ညှိုးထိုးပြလိုက်တာတန်းချီနေကောင်မဖြူဖြူမပြိုင်ပတ်များပြီတီမင်းကလဲကွာဟုကိုမြမောင်ကနောက်ကျပြီးမှဟန်တီ ಓ ဘာလဲမတရားတဖြစ်မင်းကဘလို့ဘူးလားအမေကျောက်ကပတ်စံမပအောင်မလုပ်တာပါတော့ တန်းချီတို့ချိအိမ်တွေနှစ်ထပ်တန်းလျာမှာနောက်ဖေးမှလှေကားဟိုဘက်ဆွန့်တစ်ခုဒီဘက်ဆွန့်တစ်ခုတက်ကအလဲမှာစင်းကြံချေပြည့်တွေ့ကားထားရအိမ်ခန်းပေါက်တိုင်းကိုနောက်ဖေးချောင်းမှဝင်ရသည်ဘဲအိမ်ပေါက်ကိုဝင်လို့သူမစို့ဟိုဘက်လန်းလှေကားမှတော်၎င်းဒီဘက်လန်းလှေကားမှတော်၎င်းတက်ရမည်လှေကားမှတက်ပြီးတော့ဝင်လို့ရအိမ်ပေါက်ကိုဝင်ပြီးတဲ့နှင်းပြောက်လေရာစိုက်ကားသမားသည် လေကားမှာတက်လိုက်လာတော့လေဘဲအိမ်ခန်းကဝင်၍ပျက်ဆန်တောင်းရမှမတိတော့ခြင်းအခုလေဟိုဘက်လန်းကလူတွေကပါကျောက်တုတ်လမ်းမှာလာဆိုင်ပြီးဒီဘက်လေကားကတက်ဟိုဘက်လေကားကဆင်းသွားရောတော့ဒီလိုချင်းလုံနေတယ်အခုကျောက်တုတ်ဆိုင်ကားစီးကျင်လို့တော့စီးလို့မရဘူးသွားမဲ့လန်းပြောလိုက်ရင်မလိုက်တော့ဘူးချင်းဒီလိုနဲ့တ냐နေကုန်သည်ပောင်းကြီးလာတော့တန်းကြည့်တီးဖျောင်းတိုင်25တိုင်အား မီးပွင့်ပြကလေးကိုထုံသည်သူတို့အိမ်ခန်းကလေးဒီပြာလဲ့မှောင်ဝဲကလေးဖြစ်နေသည်ညဤအစင်သည်လျို့ဝှက်နှနေလာသည်စန်းကြဲလာသည်တန်းကြည့်သည်ပျော်၏ကျေနပ်၏စေးပေါလိတ်တို့တို့ကိုကြွက်လျှောက်ပေါ်မှလှမ်းယူကာမီးညှိသည်အပြင်လန်းထိန်မှညစေးကြိုင်း၏အတံပလန်သည်ဝဲ၍လာသည်တန်းကြည့်သည် အပြင်ထွက်ချင်စိတ်ပေါလာလည်သည်လူသူတွေထဲမှာရောပြီးလမ်းလျှောက်ရှင်သည်ညစီသည်ပြူးကျဲကချက်မြလာသည်လမ်းလျှောက်ရအောင်တော့အဲ့ရှင်နဲ့ကွာဟုပြော၏ကိုမြမောင်သည်အဲ့ရသို့ဝင်သည်ကိုနိုင်ဟိတောင်မထိုးသေးဘူးတန်းကြည့်သည်အိရှင်ဗတင်းမှာငေးနေသည်အိရှင်ကိုလှတဲ့တော့အိနိုင်မိအလွန်လင်းနေသည် ခါတိုင်းထက်ပင်စုញ្ញံစုញ្ញံလုံးနေကြသည်ကုမမောင်တီပင်လက်အလက်ကအားနေပြီးဇကာဝိုင်းတဲ့ဝင်လျရှိသည်ဇခိုင်ကြီးကမူခန့်ငိမ်ငိမ်ပင်ယောက်ျားအလုံးတို့ဤမျက်နှာအမူအရာကိုမျက်စိကောက်သောတန်းကြည့်သည်စစ်စိမ့်ငါငါမြင်လေ၏ကုအောင်ဝင်လေးကဖေရောက်နေပါလေတန်းကြည့်ဤဆဆဆိတ်သည်ကြွာလာကဘာဖြစ်တလဲဆိုတာသိချင်လာသည် သူတို့ခါတိုင်းလိုစကားညင်းကြတာမဟုတ်။ရံပြေကြတာမဟုတ်။ဟော၊ကိုလတင်ကြီးဤအတန်းကိုကြားရပြန်ပြီ။တန်းကြီးပြီ၊ကိုမြောင်မောင်ကိုငဲ့ကြည့်သည်။လင်းလုတ်သူမအိယာပေါ်ပေါက်လျက်ကြီးလဲလျက်ညှင်းနေသည်။သူလက်များနိုင်စီကရက်တလိပ်မီးမညိရသေးပဲညက်လျက်ရှိသည်။ကြောက်အိတ်ရှိအိတ်တွားလိုက်အောင်မယ်။ဘာဖြစ်ကြလဲမသိဘူး။ကိုအောင်ခင်းများဓာတ်ထိုးခံရတာလားမသိဘူးဟု ပြျော့ပြော့ဆူဆူနောက်ဖေးပုန်လီကားမှဆင်းခဲ့သည်အိတန်းလျာဤအောက်ခမ်းများကားတစုံပိတ်လေပြီဖနှန်းရှုပ်ဆိုင်နှင့်စာပုန်နစ်ဆက်နှခမ်းတွဲများသာမီးထိန်ကားအလောလောလျက်ရှိသည်တန်းကြည့်သည်ညာရင်နှင့်မီးရောင်များကိုဖြက်ကားခနလေးနှစ်ရောက်ခဲ့သည်ဒီအိမ်ကိုကိုအောင်ခေအကြောင်းပြု၍ခုလိုစင်ကြေချသွားသည့်အခါတော့လာရည်သည်တန်းကြည့်သည် သူမရှိသည်။မြအတိဉဏ်ဖြင့်မျက်နှာလိုမျက်နှာအမှုရာကိုပြုကဘာလို့နေကြလာလဲဟင်ဟုမရေတရေမီးသည်သူမသည်ကောင်းကောင်းလက်မီးရှင်ပြဝွင့်ရာဆက်ဖြဲဖြဲဖြစ်နေသည်ကုလှတင်သည်ဘာမှမပြောစိတ်ညှံဟန်ဖြင့်တန်းချီကိုအဖက်မတန်ဟန်ပြဖို့ရသောမေးပြီးငေးကြည့်နေသည်ကိုမောင်မောင်ကလက်ဖဝါးများအချင်းချင်းပုတ်ကရက်နေလေသည် ရခိုင်ကြီးကခက်ဆိုင်ဆိုင်နဲ့ဘာမှမလုပ်ပါဘူးအကောင်ကလေးမူးလာလို့ဟုပြောသည်တန်ကြီးမှာစိတ်ပူသွားပြီး"ဩကိုအောင်ခက်နေနော်"ဟုရေရွတ်ကာ"ချိန်တို့တူလာဤ"အကောင်ကလေးကမူးလဲနေတာအမှန်ပဲပစံမအံဖတ်များလဲရှင်ဘက်ပေါ်ပေးနေသည်တဟိဟိညီက"မူးတယ်မူးတယ်"ဟုအော်လေသည်ဇကားတွင်လဲမပြီးမသားများနေသည် တိ多多ု靜靜့တော့ကိ靜靜ုအောင်ခင်ကလေးမဟုတ်ရှိကောင်ကလေးမှာအောင်ခင်ထက်ပင်ငယ်ပုံရသေး၏။အော်ကလေးကလေးမှာကလေးကလေးပါပဲ။သူ့အမေများမြင်လဲဘယ်နဲ့နေပါမေ။တန်းချီတီရင်းစုံမီတီဒီလိုမြင်ကွေးမျိုးမှာသူ့မအဖိုးရိုးလာပြီးဖြစ်တော်လဲ။တလငယ်ရွယ်မုန်းရင်သူကလေးမျိုးဖြစ်နေပုံတော့မတွေ့ဘူးရှိ။ခွေးမတော်လေးဟုကိုလှတင်ကစဲတီ แกตุ๊ปิซือเร่จณาตั้วอยู่แคแมหูยะไค่จีก็โซดีโกหม่าหมองกางกะเล่กางกูถูกาเฮ้วึมองวึมองหูขอเล่ติตั้นจีติบ่าแม่ไม่ติดอเล่กุนีพูอะเต็นชีนี่ติวึมองเล่หูใส้แท้กาหยุดติเหม็งมากะเล่ลุหล่าปะช้อมูตั้วญะนากะเล่โกชิดิวึมองเล่โดลินเอ่ยชีเอ่ยไน่ တို့တယောက်တို့လာသည်တန်ကြည်သည်အိမ်ရှေ့ဗင်းပောက်မှာဆင်းနေသည်ဝင်းမောင်ကတော့သူမကိုခွယုမဆိုင်ချေညလုံးချင်းများစုံလင်းပြုံးပြလိုက်မြည်ကြံသည်တန်ကြည်သည်စိတ်အနှေးငယ်တည်ငိန်သည်ညလဲညညူတီးဝင်းမောင်ဤတန်စင်းသောကလေးငယ်လိုမျက်နှာကလေးကိုမြင်လင်းကို့မှာအပြစ်တွေပုံနေသလိုခံစားမိသည် ဝင်မောင်၏အကြောင်းကိုရသမြဆောင်စမ်းလေးရာသူမသည်ကိုအောင်ခင်းကလေးကိုကပ်ရပေသည်တို့တော့သူကတိတ်မပြောခြင်းခမးကောင်လေးကိုမပြူနဲ့တော့ဟုရရဆက်ဆက်ပြောသေးသည်ပြီးတော့ငွေငါချက်ပေးသည်တန်ကြည့်သည်ရှင်သေးကနာလိသည်ရှင်နာနာနှင့်ပင်ကောင်လေးကိုစိတ်ဝင်စားမြဲရှိလေသည်လင်းတယ်ကိုလည်းပဆက်မငိမ့်ပြောမိသည် ကိုမြမောင်ရေအဲ့ဒီကောင်လေးဟာဘယ်ကပါလဲဟင်တထိတ်တဲကလေးနဲ့တူတယ်ပုံးလုံးကြီးခါကမချဘူးကိုမြမောင်ကမျက်လုံးလှန့်ကြည့်သည်တန်းကြည့်သည်အနှဲငယ်တုံ့သွားသည်ဒီကောင်လေးတော့ပျက်စီးပါလိမ့်မယ်ဟောကကောင်လေးနဲ့ပေါင်းရင်ဟူပူပန်သည်ကောင်လေးဒီအောင်းခေနဲ့တွေ့ပြီးထွက်တက်လာသည်တန်းကြည့်သည်စိတ်မသက်သာတော့ချေ သူမသည်အခွင့်အရေးကိုရှာသည်ထို့ကြောင့်တနည်းတော်တွေ့သည်"ကျမတို့အိမ်လာလဲပါ။နေ့လယ်နေခင်ပြင်းရင်လေ။ကိုအောင်ခင်တို့နဲ့ခင်ပါတယ်ဟုသူမပြော၏။""တန်းကြီးဤအတန်ဒီအလှသည်။"ပြီးတော့မျက်နာသည်ညတဝက်ပြုံးတဝက်ရှိသည်။ဝင်းမောင်ကပထမမျက်မှောက်ကြုတ်သည်။"ထို့နောက်တစ်မျိုးပြုံးနှင့်မတန်းကြီးဆိုရလားဟုမေးလေသည်။ တန်းကြည်တီခမန်းကရံကောင်းໃຫင်ဤ။တူမဝမ်းသာရမလားဝမ်းနေရမလားမသိ။ကျွန်တော်အိမ်မလဲတတ်ပါဘူး။16ငါရရဲ့ကြောင့်တန်းကြည်တီမနေနိုင်မထိုင်နိုင်နဲ့ဝင်းမောင်တို့အိမ်တို့ကူရန်ရမဲချာပြန်သည်။ဝင်းမောင်ကိုနီနီကကတ်မတွေ့ရလင်မနေနိုင်တော့ဘူးလားကွယ်။ခတ်တီ။တန်းကြည်တီမနက်ကစီစင်ထားတဲ့အတိုင်းဈေးကဝဲလာသည်။ ကောင်ညင်爸爸းထုတ်လိ阿阿ု့ చి చి ထုတ်ထာ多多းသောပစွန်ချင်းတို့ကိုပကံဖြူဖြူချာ၍ပြင်းသည်ပါပါหลีသောကြက်သွန်ကိုရေนานာဆီ၍အပေါ်မှအုပ်၏မိုးမြောင်မြုပ်ဒီကိုအနီအစိမ်းများ၍หลีထဲ့၏မြုပ်ဒီကြောက်ထောင်းလည်းထဲ့၏အပေါ်မှဆီချွဲချဲဆမ်းလိုက်ပြီးခြေလက်နေပြန်လေ၏သို့တော်လည်းရောက်ခဲ့သည်ဖြောင်ကကျမအမေကပို့လိုက်တယ်စားကြည့်စမ်းပါ ကြောက်တာပဲဟုသူမှီဝင်းမောင်၏မျက်နှာကိုမငွ့မမဲရည်ချင်ပြောသည်ဝင်းမောင်ကနားမလည်သလို"ရာ"ဟုပြော၏အင်းအင်းဟုမခန့်လီသာပြောပြီးယူထားသည်တန်းကြည်ကချောင်းလလနဲ့နေနေတာကိုပင်ထိုင်ပါမပြောပြန်လာပြီးဝမ်းနေ၏သို့တော်လေတန်းကြည်သည်အိမ်ရှေ့အိမ်မှရောဆက်ထွေးရှုံလာသောအတန်များထဲမှ ခဏညညနေစကားဆက်ဆက်ပြောရတော့ဝင်းမောင်အတန်းကိုနားထောင်ရင်းသာအလုပ်လုပ်သည်ခုတလောတန်းကြည့်သည်ပဆံကြက်သည်ဒူမာသည်ဤစေတန်းကိုသိမှလျှင်အင်ကြီးကိုတက်တဲ့ရရဝင့်သည်အောက်ခင်ပီးသောပဆံနှင့်လောက်အောင်နေသည်တနည်းကားဆိုလျှင်ပဆံတမှုရဲ့ကြံတော်ရာကိုမြမောင်၏အပေါင်းအဖော်များနှင့်ပိုကာနိုင်အောင်ထောင်း၍ပဆံဖြစ်အောင်လုပ်ရသည် គុំញោមតិញីញူឡាតិហេមင်းបំផស័នមិនရှိဘူးလားធូនောင်뿅សិសិនេះហូបតតិរៈកောင်នេះកមင်းក៏តែជីបាឡាក ्वा តានជីតិអជីអជាសេចសូតិសោកយីអងយីថាទွားតិលោកជាហាទុក្ខបងជីបាកឡាဟုភំភំអ៊ីសុំមកសារតខុនគូកូកាមីបានលីអ៊ីអម័នបេ ဝင်းမောင်တီသူမကိုကြည်နေလေသည်သူဤတိမ်မွေသောမျက်လုံးထဲတွင်အခြင်းအမြင်သေးသောဟန်ကိုတွေ့သည်တန်းကြည့်သည်ထိုမျက်လုံးများ၏အကြည့်ကိုမီးလိုပူသည်မင်းကငါမပြူပါဘူးကိုယ်ဘယ်နဲ့လကူအောင်ခင်ထို့တော့ကိုအောင်ခင်သည်သူမကိုအလိုမျက်မှုံချိုဟန်ပြလာသည်ခမည်းကြီးကောင်းလေးကိုအရော့ဝေးထားသလားဟုမေးလာသည်တန်းကြည့်သည် ဘာမှမဖြစ်တော့ချေတံကြည်သည်လာစုံရှားရက်ညိအိရှေပြင်း၌ငိုင်းနေပြန်ဤအိရှေအိ၌ခါတိုင်းလိုမီလေဤအောင်းခင်းနေဝဲမှာနှစ်ရောက်တစ်ရှိဟန်သူသည်သူတို့သည်ရံဖြစ်နေကြသည်တစ်ခါတစ်ခါစကတ်လုံးအောင်ကွဲတော့မလို့ဖြစ်သည်ထို့နောက်ငိမ့်သွားပြီဝဲမောင်ဤထုထုဆန်းဆန်းကျဲလောင်တော့အတန်ကိုကြာရဤ ကောင်းလေမူနေပြီးဟုတန်းချီပြောမိ၏။သူမသည်စိတ်ထိခိုက်နေသည်။အိမ်ရှိအိမ်မမီဖျောက်ခနဲငြိမ့်သွား၏။သူတို့အဲ့ကြရောမလား။မှောင်ထဲမှာသူတို့လှေကားမှဆင်းလာသည်ကိုခပ်ဖြူဖြူတွေ့ရ၏။အိမ်ဘေးစီတို့လျှောက်ပြီးတိုက်ရိုက်ကွယ်လာ၏။ဖဲတွားကြတာပါလည်းငှို့တွေးမစုံမီမိဖို့ကြောင့်မတကားခောက်တန်းကြသည်။ ဝေးပြတ်၍စိတ်ညစ်နေသောကိုမြောင်ကအပြေကလေးထ၍တကာခွင့်သည်တန်းကြည့်သည်အိမ်ရှိသူရောက်လာသောအောင်ခင်နှင့်ဝင်းမောင်ကိုကြည်၍ထိတ်၏"ကဲမာရှောဟောဒီမောင်ဟုအောင်ခင်ကသောတာတန်နှင့်ဝင်းမောင်ကိုမင်းငောပြ၏ဝင်းမောင်ဤမျက်နှာမှာအရကျောင်းလားအဆက်ကျောင်းလားမသိနီးနေ၏မျက်လုံးများကပူလောင်၏" တန်းကြီးသည်ထွေရွေငူလိုက်ရှည်ဤပူလောင်သောမြေလုံးများကိုအစွန်တွေးခဲပူလေပြီမရေတွန့်နိုင်လေပြီသို့တော့ဝင်းမောင်လေးထမ်းမာတော့မတွေးပြရာစေနဲစူတောင်းဆိုဒီမအလကားပင်ဘယ်တော့မှမပြေဝင်းမောင်သည်အောင်းခင်ကိုတို့တို့ပြောဤအောင်းခင်ကခွေမှတားဟုစဲပြီထွက်သွားသည်ကိုမြောင်မောင်ထွက်သွားသည်ဖြင့် ပွင့်နေတော့တကားမှဆင်းသွားတဲ့ကိုကြားလိုက်၏တကားသွားမရှိပါဟုဝင်းမောင်ကမောဟိုက်တော်လေတန်းနှင့်ပြောလေ၏တန်ကြည်သည်ငြိမ်လျင်နေ၏ဖျောင်းတိုင်၂၅တိုင်းအာသည်အလွန်ပင်လင်းနေ၏အိမ်ဦးခန်းမှမဟာမြတ်မုနိပုံတော်သည်ခြေစီမှုံများနှင့်လက်နေလေ၏တန်ကြည်သည်စကိုင်းချောင်ကိုတည်ရနေလေသည် တကားပိတ်ရှိပါလေတန်းကြည်တီခေါင်းငုံ၍ပပိတ်နိုင်မှုခွဲဟုဖြင်းညစွာပြောလေသည်အလိုဘာဖြစ်တာရောကျမနေမကောင်းဘူးဟုတန်းကြည်တီပြောမိပြောရပြော၏ဝင်းမောင်တီခနာများသိသိ၏ထို့နောက်တ셔ကြီးကဘလောက်လူချင်းတလဲဟုမေးလေ၏ကျမပတ်ဆိုင်ရှိသားဝယ်ဟု သောတာနှင့်ပြော၏စင်စစ်သောနှစ်ချက်ပြအောင်မရှိချေဝင်းမောင်ကိုပာရိုက်လိုက်ရှင်၏ဆယ်ရေတိုင်းချွာလိုက်ရှင်၏ဒီလိုလုံ၍ကောင်းကလေးများငိုးလီလျှော့ပြီးတိတ်လိုက်မည်တားငယ်လေးလိုပကန့်လွှဲလိုက်မည်သို့သောတန်းချီဘာမှမလုံရဲ့ရှေငေးစင်းသောမျက်လုံးများနှင့်ကြည့်กาဖာတယ်မစီကိုချင်းပါပြွတ်လွလာလာလေဟု မပွင်တပွင်ပြော၏ဝင်းမောင်သည်ရုတ်တရက်နားမလဲချေနားလေသည့်အခါဆိတ်ယောက်ကြီးလိုခနာတောင့်သွား၏ချက်သွား၏စိတ်ဆိုးသွား၏နောက်ဆုံးတော့ပြော့ခွေသွားကာနှွဲ့နှွဲဟုတခုတည်းဆွဲလန်းသောနာမည်ကိုတသည်တန်းကြီး၏ငေးစင်းသောမျက်လုံးများသည်အတက်ဝင်လာသောဝင်းမောင်မရှိတော့ချေ ကိုမြမောင် ਨੇ မိုးလင်းလင်းချင်းရဖြရာသည်မင်းလင်ကလေးမို့ပတ်စံမယူလိုက်တာလားဟုစဲသည်ပတ်စံလိုချင်းရကြောက်ရှာပေးပါမယ်ရှင်ကိုအောင်ခင်စီကခုလိုချင်းခုရပါတယ်ဟုတန်းချီကအော်၏ကိုမြမောင်၏မျက်နှာ၌အထိတ်ဘဲကိုဖမ်းမိဟန်ပေါ်လာ၏ချက်စင်းပင်မကောင်းချန်ဟန်တို့ပြောင်းကမဟုတ်ဘူးမင်းဒီကောင်လေးစီကပတ်စံကိုရအောင်ယူရမယ် မဟုတ်ရင်မင်းနဲ့ငါတော့အတီးပဲဟူချင်ဤ။ကောင်းကလေးပျဆံကိုတသက်မထီဘူး။ချုပ်ကိုလည်းတသက်သူမထီရဘူး။ကိုမြောင်မောင်တီအလွန်တော်တာကြီးလာကတန်းချီကိုရိုက်နှက်လေဤ။တန်းချီတီညင်ရွေးတာခံလေတီ။ရောင်ပြီးတရောင်နဲ့ခံသွမ့်မိတီကိုဝင်းခိန်ချုပ်ထားတီ။တက်လိုက်တက်လိုက်ဟုဒေါသပြေအောင်အော်မိတီ။အိမ်နိုင်တယောက်ထဲကြံခဲသော တန်းက uh ြည်တီရေမရှိုးကောင်းမဖီပဲအိမ်ရှိနိုင်ထိုင်ကြည့်ရှီတမြကိုကိုမြောင်မောင်ယူသွားလေးပြီလောကကြီးမှာငွေေးกว่าငွေဟုသူကပြောခဲ့သည်တန်းကြည်ကားရယူမဆိုင်ဝမ်ပိုက် theme စာလောင်ရက်ရှိသည်လေးထနေသည်ပန္နိုင်းရှိပြီလေညနေတော့ဆောင်ပြီအိမ်ရှိအိမ်နိုင်ငိမ့်နေသည်ဝေးမောင်ကို ရဲခနဲရဲခနဲတွေ့ရဤအလုံများနေသလိုပင်ကိုမောင်မောင်ဤတယောထိုးတံကိုတကြီကြီကြားရသည်ကိုလှတင်ဤရခိုင်ကြီးတော့မရှိကြစီကိုအောင်ခင်ဤခြေတို့လာရကလှုပ်လှချင်းချင်းပြုံးပြလေသည်တံကြည်သည်ဘာမှမသိဘဲရံပြီးဝန်းตาပြုံးပြသည်တနားခံကြလေကာတစီစိုက်လာသည် ဆောင်ကလေးတွေအများကြီးပါလာသည်စုစုညညာနဲ့ဝင်းမောင်နာမည်ကိုခေါ်ကြသည်အထုပ်အပိုးများကိုအိမ်ပေါ်ကရှာသည်ထို့နောက်ဝင်းမောင်ဆင်းလာလေရာတန်းကြည့်သည်ရှင်းတိုက်ခနဲခုန်မိသည်ဝင်းမောင်သည်လှမ်းမော်၍မကြည့်ရင်အိုတော်မျက်နှာထားနဲ့ကားထက်ဝင်းထိုင်လိုက်သည်တွင်တန်းကြည့်သည်ကားနံဘတ်ကိုမှတ်လိုက်ရသည်အောင်ခင်က အိမ်ပေါペペペ်ပြန်ရေジョジョာက်နေပြီပြို့မတန်းကြီးဟူအော်နေလေ၏ထို့နောက်ဦးရှင်စွာဆက်ပြေးပြေးနေတခြင်းဆိုလေ၏တန်းကြီးသည်ငေးနေလေ၏စိတ်ဆွေးမြေ၏ကိုလတ်များအယိုက်ခံထားရ၍နားနေ၏ဦးတကြုတ်ကြုတ်နီးနေ၏လက်ထဲ၌ရှူပြားပင်မကံမျက်ရည်များအေးစိမ့်၍ကြလာ၏ အပြောင်မြေကြရှာမရတော့ကြောင်းရှင်းဟား၏အသေး괴တယ်ဆိုတာသာပါပဲမဲ့ပြုံပြုံကလောကကြီးမှာငါဘာဖြစ်လို့လူလာဖြစ်တာပါလဲဟူမေးမိ၏တို့မေးရတော့လဲသူမဤမျက်ရည်များတည်အမြဲတမ်းပူလောင်လေးရှိကဒီတခါတာအေးစိမ့်၍ကြရသည့်အတွက်ခြေနံမိလေသည်နားစင်ပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်